ဟဲ့နင်ဘယ်သွားမှာကျမဒီမှာစမ်းလုံးခိုင်တော့ဘူးရှင့်လိုမျိုးအလုပ်ရှင်မျိုးလည်းခါမှမတွေ့ဘူးကျမအလုပ်ထပ်တော့နင်ပါလေလာပြောင်းနေတာလေသုံးဆရာကြီးတော့လုံးပါမယ်မြို့မှာပတ်စံပေးခိုင်းထားတာလေဟိုနိုင်ဝင်စင်ကူကပြန်ရောက်ရင်လေစိုက်ကူဝေရုံတော့အခုအဖေစောင့်ကြည့်ခိုင်းတဲ့လူတွေကအဖေကိုပြောတယ်စီဖြိုးရဲ့ဆိုင်ကိုတခြားလူတွေပြဿနာရှာသွားတယ်တဲ့အမေတို့အမတို့ကအခုလိုစာပို့နေတာ
Eso. จะตีหน่อยยังจะน้องไว้ว่าลีลีน้องเบียร์เบียร์หน้าตีหน่อยลูกเบียร์ไม่เอาเบียร์จะตีหน่อยยังจะตีหน่อยส่งสิเบียร์เอาเบียร์อยู่ว่าไหม เฮ้ยนี่เบี้ยตัวมาจะมาดีมาซ่อมลงหายหนอกูเชื่อหนูไม่เอาเลี้ยงเสียมันเลยข้ามมาไม่ได้กูจะมาเลี้ยงถ้าหรอนี่บ้านนี่ลาเบี้ยวเลยอะไรเลี้ยงเสียชีวิตเราเลิกว่ามาเลยเลี้ยงมาไม่ใช่ไปใครหน้าดิว่าเลี้ยงคู่เลี้ยงอย่างไรนี่เดี๋ยวข้ามเลี้ยงสิเนี่ยเลี้ยงอย่างไรทำลูกเลี้ยงอย่างมาเลยจะมาเชื่อหนูจะมาพูดด่าจะมาดีอันหนูตัวมีอาเบี้ยวเลยเฮ้ยมาเบี้ยวเลยเนี่ยแค่เบี้ยวเลยเนี่ยแค่เบี้
ပြောထားတယ်နော်စီဖြိုးသွားပြီးပြဿနာမရှာပါနဲ့လို့ကျွန်တော်ဘာမှမလုပ်ပါဘူးခင်ဗျာအခုဘာဖြစ်လို့လဲအဲ့လိုလုပ်ဖို့မခိုင်းတော့ပါဘူးစီဖြိုးဘာဖြစ်လို့လဲခင်ဗျဒီကောင်ဘာဖြစ်သွားတဲ့ငါမသိဘူးငါသိချင်တာဒီကောင်ဆိုင်ကိုသွားပြီးပြဿနာရှာတာဘယ်သူတွေလဲအခု ဖေးစောင့်ကြည့်ခိုင်းတဲ့လူတွေကအဖေကိုပြောတယ်စီဖြိုးရဲ့ဆိုင်ကိုတခြားလူတွေပြဿနာရှာသွားတယ်တဲ့ဟာကျွန်တော်မလုပ်မိဘူးဖေးကကျွန်တော်ရေဖုံးချတယ်ခဏကင်တော့ဆရာစီဖြိုးနောက်လိုက်နေရကောင်းလားပြောရစီစီဖြိုးနဲ့ပြဿနာတက်တာတခြားဘွေကကောင်းနေတယ်အခုထပ်ပြီးကျွန်တော်စီဖြိုးနောက်ကိုလက်ခံရပါဘူးဟုတ်တယ်ဒီကောင်တော့ဒုံးဝမျက်ခြေမပြတ်စေ ဒီကောင်မျက်ခြေပြတ်တာနဲ့ငါတို့ကသူ့အမေနဲ့အမအောင်ဆုံးရှုံးတယ်။သေချာပြောလိုက်။လုံးဝမျက်ခြေမပြတ်နဲ့လို့။ဟုတ်ကဲ့ပါဆရာ။ဧတာဒီကောင်ပြဿနာရှာတာတခြားလူတွေဖြစ်နေတယ်။အဲ့တော့ဒါကစီဖြိုးကိုဘယ်နေရာမှာရှိနေလဲဆိုတာထပ်ပြီးစုံစမ်းလိုက်ပါအောင်ကွာ။နော်။ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့စိတ်ချပါစေ။ စီစီပြောမှာဖြစ်လို့လဲ။ကိုဘာဖြစ်လို့လဲ။ဘာဖြစ်နေရလဲ။ဟမ်တော်စိုးရင်နေဟလား။ငါ့မှာတကယ်ချင်းတဲ့အောင်နေနေဆိုရတယ်မရှိတော့ဘူးလား။နေပါလာတော့အတိုင်ချင်းနေရ။ပြောဆိုရလဲပြောရတာပါကွာ။မင်းဟူစိတ်မှုနေရကောင်ကမလွယ်တော့ဘူးလား။ဘာဖြစ်လို့လဲ။သူတက်ချင်နေကောင်နေအများကြီးပဲ။သူလူဆုံးမဟုတ်ပါဘူး။သူလူကောင်းတယောက်ပါ။ဒါမင်းချင်နေ။
来讲的话，哟，你俺老是没来没来过，俺老来就是没安的面的，你三点了。你爸爸，哎，我不用，那一三六块一刀钱了。那我那塞嘛，一刀为外了，第二来上，我买对了嘛，哎，多多了，哎，喏，多了，哎，哎，多少多少，谢谢多少。来几位？谁啊？我讲我听嘛吧。啊，都没那么多了，再请来。下班了，谁啊？谁啊？他们这种都玩股票。没那么回来多了，凶了，没了。变了。没那么变了，就表你啊。好 ，OK 吧，谁？你别露露没听呢？那屋里边是有，打了几年来没啦？他们也打那个。Thank you.